Okay, GBH left can use the general Dini Maro, phone review lo Mamhu, phone can be better me. Dini review lo ma Gadget Huba. DJ today, Osmo Mobile, 3 people. So, Osmo Mobile name is Jenny original. Jenny don't genuinely be me. Osmo Mobile is a general phone at to a didn't top it Kimber. Kimber's Rapali. Kimber's Ra, Tabu Yade car, Tabu Yade car, Kimber, don't young to buy. Video Yade car, Nye Onlo, to be Talegoma. So, Umabia, general travel vlogger lady, a pure vlogger lady. Area Asa, Pro Leveria, so General Codonina, Tolunyare. So, Gadget Pro Pima. Don't Gadget Lemhodulu. New day, but don't Gadget Lemho. Mobile videography or say what I do, but do so don't yabari. So, Kimbers or a lowly. Kimbers or a ga go a low shamu to Kugu, should be better. A low shamu go, Didema Pare, Chiruani Bido, Tuan Bido, Ion can I be okay, to complex the sable, low resolution, Tidia Moda, minus the sable, and Pian Che Bido, a low shamu, Pian Bido, Che Bida. The resolution of phone OS allow that minute 2 rate, I mean, the phone to low, young team like Mabana. So, to them, pare moda, go low like high, Piamian like Lubimi. And I let me go out. So, Tine video Pimio Kunibira, Samsung Galaxy A30s everybody. Chautama, Lila Mashi, Samsung Nemeji, Super AMOLED screen, 25 megapixel main camera, ultra wide camera, and the screen fingerprint, a set tape it halebadi. Later on, MH battery do 15-watt fast charger, a mere other Naumaba. So, the solution Samsung Yama Bishma, Toyo Chishu Yabari. So, today review lo make Osmo Mobile 3 so she marunga mobile 1 and 2 years she no so mobile 1 ma review le tha bu thi de TBH lab sa po pi ma ja kin ma beအခုချိန်မှာတော့ကြည့်ချင်ကြတော့မယ်လို့လည်းမထင်ပါဘူးမကြည့်ပါနဲ့တော့ link လည်းမထည့်ပေးထားတော့ဘူးရှာချင်တော့ကိုပြန်သွားရှာကြည့်ပါနော် so ဒီကောင်သုံးမှုကနီးနီးရှိတယ်ဒီတိုင်းအလွတ်သုံးတာရယ် app နဲ့တွဲသုံးတာရယ်ပေါ့ဒီတိုင်းသုံးမယ်ဆိုလို့ရှိရင်တော့ stabilize လုပ်ပြီးတာတော့ပဲအလုပ်ဖြစ်တယ်ဒါပေမဲ့ဒီကောင်ရဲ့ main objective ကလည်း stabilize ပဲလုပ်ပြီးတာဆိုတော့70% of the functionality ကတော့ app မှာပါလဲအလုပ်ဖြစ်တယ်လို့ပဲဆိုတော့ plug and play ပေါ့ဗျာပြောမှဆိုလို့ရှိရင်တော့ဒါပေမဲ့ဟို weight လေးတော့နည်းနည်းချိန်ပေးရမှာပေါ့နော် weight ချိန်ပေးရတယ်ဆိုတာ gimbal တွေသုံးပြီဆိုလို့ရှိရင်ဘယ် gimbal သုံးကျွန်တော်တို့ center of gravity နဲ့ဟိုပါပေါ့နော်ညှိပေးရတယ်ပေါ့ weight ညှိပေးရတယ် gimbal ကိုမချိန်မဲနဲ့သုံးမယ်ဆိုလို့ရှိရင်ပေါက်တက်ကြရတွေဖြစ်နေတာမျိုးတွေမျိုးစုံဖြစ်နိုင်တယ်ဥပမာကောင်းကောင်း stabilize မလုပ်ပေးနိုင်တာမျိုးတို့ motor ပုံမှန်နဲ့ပို့အလုပ်လုပ်ရလို့ပူလာတာမျိုးတို့ battery life ထင်တော့မခံတာတို့အဲ့မျိုးတွေဖြစ်နိုင်တယ်ဒါပေမဲ့ဒီကောင်နဲ့ချိန်ရတာတော်တော်လေးလွယ်ပါတယ်ဆိုတော့ကျွန်တော်တို့ app နဲ့တွဲသုံးမယ်ဆိုလို့ရှိရင်တော့ feature တွေကတော်တော်လေးလည်းများတယ်အလုပ်လေးဖြစ်တယ်ဆိုတော့ကျွန်တော်တို့ app လေးကိုတစ်ချက်ပြောလိုက်ရအောင်ဆိုတော့ app ကတော့ DJI Memo ဆိုတဲ့ app ကိုသုံးရမယ် connect လုပ်ရလဲလွယ်တယ် app ထဲကိုဝင်ပြီးတော့ကို mobile 3 ကိုဖွင့်လိုက်တာနဲ့ချိန်လို့ရပြီဆိုတော့ app ကတော့သုံးရတာတော်တော်လေးလွယ်တယ်အများကြီးရှုပ်ထွေးနေတာတော့မရှိဘူးဆိုတော့ဘယ်လိုသုံးရမလဲဆိုတာထက်သူ့မှာပါတဲ့ mode တွေကိုပဲကျွန်တော်ရှင်းပြတော့မယ်ပေါ့နော်ဆိုတော့သူ့မှာ mode တွေအများကြီးပါတယ်ကို creative ဖြစ်ရင်ဖြစ်သလိုကောင်းကောင်းအသုံးချလို့ရတယ်ဆိုတော့ကျွန်တော်တို့ transition ရိုက်တဲ့အခါမျိုးမှာအခုလိုမျိုးတစ်ခါလေးထိရိုက်လိုက်တာမျိုးပေါ့နော် template တွေတစ်ခုတည်းထားပေးထားတာမျိုးမကြိုက်သေးဘူးဆိုလို့ရှိရင်ကိုအဆင်ပြေသလို custom လေးလုပ်လို့ရသေးတယ်ဆိုတော့ဒါတွေက creative ဖြစ်ချင်တဲ့လောက်ဖြစ်လို့ရတာဆိုတော့ကိုယ်တိုင်ရိုက်မှာပဲစမ်းကြည့်ကြပါတော့ how to guide မဟုတ်တော့ကျွန်တော်တို့ဘယ်လိုလုပ်ရမလဲဘာညာတော့ဆက်မပြောပြတော့ video မှာလည်းကို track လုပ်ချင်တာကို square လေးလုပ်ထားပြီးတော့ tracking ထားပေးလို့ရတယ်track လုပ်တာမျက်နှာကို track လုပ်တာဆိုလို့ရှိရင်တော့ပိုကောင်းတယ် object ကို track လုပ်တာဆိုလို့ရှိရင်တော့ဒီကောင်ညနေညံတုံးသေးတယ်လို့ပြောလို့ရတယ် app ကတဖြည်းဖြည်းနဲ့ကောင်းလာတယ်ဆိုလို့ရှိရင်တော့တဖြည်းဖြည်းကောင်းလာမှာပေါ့နော်ဒါကြတော့ဒီကောင်ကြီးနဲ့မဆိုင်တော့ဘူးအဲ့ဒါကြတော့ app နဲ့ဆိုင်သွားပြီဆိုတော့ camera app က constant auto focus လုပ်နေတာဆိုတော့ focus မဝင်မှာဘာညာကိုစိတ်ပူနေစရာမလိုဘူးဆိုတော့ video လေးမဟုတ်ဘူးပေါ့နော်ကျွန်တော်တို့ဓာတ်ပုံနဲ့ရိုက်လို့ရတယ်ဆိုတော့အောက်မှာ tripod stand တစ်ခုတက်လိုက်မယ်ဆိုလို့ရှိရင်အဆင်ပြေတယ်ဆိုတော့ကိုရီစီမှာတော့ extend နေမပါဘူးပေါ့နော်ဆိုတော့သူ့မှာပါတဲ့ cloud တွေကဘလို့အသုံးဝင်ကြောင်းလေးကိုနည်းနည်းရှင်းပြမယ်ပေါ့နော်ဒီ cloud လေးအောက်ကအရင် Osmo 2 သုံးထားဘူးတဲ့သူဆိုလို့ရှိရင်တော့ရှင်းနေပြီးသားဖြစ်မှာပါ record button ပါမယ် M button ပါမယ် joystick ပါမယ်ဘေးမှာတော့ zoom အတွက်ကျွန်တော်တို့ slider လေးပါမယ်နောက်ကျောဘက်မှာ trigger cloud တစ်ခုပါမယ်အဲ့ဒီ cloud တွေကိုသုံးပြီးတော့ camera ကိုအများကြီး control လုပ်လို့ရတယ်ဆိုတော့ကျွန်တော် M button ကိုနှစ်ချက်နှိပ်ပြီးတော့ front camera နဲ့ back camera နဲ့ switch လုပ်လို့ရတယ် joystick ကကျတော့ angle ချိန်လို့ရတယ်နောက်ကျောဘက်က trigger button ဆိုလို့ရှိရင်လည်း single click လုပ်မယ်ဆိုလို့ရှိရင် tracking double click ဆိုလို့ရှိရင် camera recenter
triple click ဆိုလို့ရှိရင် portrait တွေ landscape တွေပြောင်းပေးတာမျိုးဆိုတော့ဒီကလုတ်တွေကရိုက်နေတော့မှတော်တော်လေးအရေးပါတယ်ဆိုတော့သူ့ DJI app နဲ့တော့တွဲသုံးအောင်ပါပေါ့နော်ဒါပေမဲ့ကျွန်တော်တို့ trigger နဲ့ recenter လောက်တာမျိုးတို့ကျွန်တော်တို့ joystick နဲ့ angle ချိန်တာတို့အဲ့ဒါမျိုးတွေကတော့ app နဲ့မဟုတ်လဲကိစ္စတော့မရှိဘူးသုံးလို့ရတယ် embedded နှစ်ချက်နှိပ်လိုက်လို့ရှင်းတော့ပြောင်းပေးတာဘာညာကြတော့သူ့ app နဲ့သူသုံးမှရမှာပါဆိုတော့သူ့ရဲ့ app နဲ့ကတော့နည်းနည်းလေးပိုကောင်းပါတယ်ဆိုတော့သူ့ရဲ့ weight က405 gram ရှိတယ်ဆိုတော့အဲ့ဒါကမှ iPhone 11ဒါမှမဟုတ်11 Pro Max နဲ့တွဲသုံးမယ်ဆိုလို့ရှိရင်စုစုပေါင်းက600 gram လောက်ဖြစ်နေပြီလေးတော့လေးတယ်ဒါပေမဲ့သူ့ရဲ့ handle ကိုနည်းနည်းလေးတစ်လို့ပေးထားတာတော်လေးလက်ညောင်းတက်တာစီတယ် ergonomic လည်းတော်တော်ကောင်းတယ်လို့ပြောလို့ရတယ်ဒီကောင်ကိုရိုက်ပြီးတော့ထွက်လာတဲ့ video quality နဲ့ဒီကောင်ကိုကိုင်ရတဲ့600 gram နဲ့ရတော့အမလေးကိုင်ပြောပါလေဆိုတော့ gimbal ထဲမှာ motor 3 ခုပါတယ် battery ကတော့ကျွန်တော် handle ထဲမှာပဲထည့်ထားတယ်ဆိုတော့အကြီးတော့မဆက်ဘူး2450 mAh ပဲပါတယ်2400 mAhဆိုတာအရင်သိတယ်လို့တော့မခံစားနိုင်ပေမဲ့ motor နဲ့ဆိုတော့အကုန်တော့နည်းနည်းမြန်တာပေါ့နော်ဆိုတော့ output port ကတော့ဘေးမှာပဲ USB-C နဲ့မမြန်ဘူးလားမမြန်ဘူးလေ15နာရီခံနေတဲ့အောက်မှာဆက်ရှင်းပြဟောဆက်ရှင်းပြတာလေတဲ့တမင်ချန်ခဲ့တာလေဆိုတော့ဒါနဲ့ကျွန်တော်တို့ USB-A တပေါက်ပါသေးတယ်ဆိုတော့အဲ့ဒီကောင်ကတော့ကိုယ့်ဖုန်းကိုအားပြန်သွင်းပေးလို့ရအောင်ပါပြောမှဆိုရင် battery pack အသေးသေးလေးအနေနဲ့တည်းဆောင်ရွက်ပေးနိုင်ပါသေးတယ် emergency ပေါ့ဆိုတော့တို့ဒီတိုင်း gimbal အနေနဲ့ပဲသုံးမယ်ဆိုလို့ရှိရင်15နာရီလောက်အသုံးခံမယ်လို့ DJI ကကြော်ညာထားပြီးသားကျွန်တော်တို့တော့အဲ့လောက်အထိကြတော့မသုံးဘူးခံပါပါ DJI ကညာမပြောတတ်ပါဘူးဆိုတော့သူ့မှာပါတဲ့ battery မကုန်ခင်မှာပဲကိုယ့်ဖုန်းက battery အရင်ကုန်မှာပါအဲဒါကြောင့်မလို့ကျွန်တော်တို့ကိုယ့်ဖုန်းကိုအားကုန်ငန်းနေဖြစ်နေပြီဆိုလို့ရှိရင် plan B အနေနဲ့သုံးလို့ရအောင်လို့ USB-A ကို thoughtful ဖြစ်နဲ့ထည့်ပေးထားတာပါဆိုတော့ဒီ center console ရဲ့အပေါ်မှာ LED လေးလုံးပါတယ်တစ်လုံးက power အဖွင့်အပိတ်နဲ့ Bluetooth connection ကိုပြပေးတယ်နောက်သုံးလုံးကတော့ battery life ကိုပြပေးတယ်ဆိုတော့သူ့ကိုမသုံးချင်လို့ power ပိတ်ထားတဲ့အချိန်မှာလေ battery ဘယ်လောက်ရှိလဲသိချင်တယ်ဆိုလို့ရှိရင် embedded လေးကိုတစ်ချက်နှိပ်ပြီးတော့ကြည့်လို့ရတယ်ဆိုတော့ Osmo Mobile 3ကိုကျွန်တော်တို့ဘယ်လိုနေရာမျိုးတွေမှာသုံးမလဲကိုကြိုက်တဲ့နေရာမှာသုံးလို့ရတယ်ဗီဒီယိုအစမှပြောခဲ့သလိုမျိုးပဲဒီကောက်ကိုသုံးဖို့ pro ဖြစ်နေစရာမလိုဘူးကိုယ်တိုင်သုံးနေရင်းနဲ့ပဲဘယ်လိုသုံးရမလဲကိုဘယ်နာသုံးနေလားလဲဆိုတာ idea ရရင်ရသလိုသုံးလို့ရတယ်အထူးသဖြင့်တော့ mobile videography ကိုဝါသနာပါလို့ပဲဖြစ်ဖြစ် vlog ရိုက်ချင်တာမျိုးပဲဖြစ်ဖြစ်လုပ်ဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီ tool လေးသုံးနေတာနဲ့မသုံးနေတာနဲ့ကိုနည်းနည်း side by side comparison လေးကြည့်လိုက်ပါပြီးတော့တန်လားမတန်လားခင်ဗျားတို့ဆုံးဖြတ်ကြည့်ပေါ့ဆိုတော့ဒီကောက်ရင်ဈေးကတသိန်းဝန်းကျင်ပဲဆိုတော့စီးကတော့မများဘူးလို့ပဲပြောချင်တယ် Mobile 3နဲ့အကောင်းဆုံး feature ကတော့ဒီလိုမျိုးခောက်လို့ရတဲ့ feature ပါအရင်တုန်းက 1.2 မှာအဲ့ဒီ feature မပါခဲ့တဲ့အတွက်အကြီးဖြစ်နေတယ်ဆိုတော့ကျွန်တော်တို့က mobile videography ကိုသုံးနေဆိုတာက compact ဖြစ်ရှင်လို့လေအများကြီးမတည်ချင်လို့လေဒီကောင်ကြီးကိုတက်ကြီးတည်နေရတယ်ဆိုမှတော့ကင်မရာပဲတည်လိုက်တော့မှပို့လို့ဇော်ရကတက်စရာရှိတယ်ဒါပေမဲ့ဒီကောင်မှာကျတော့ဒီလိုလေးဖြစ်သွားတဲ့အတွက်တော်တော်ရင်ကတော့တည်သွားပြစ်လိုက်မယ်ကျိုးဝိတ်ထဲမှာတိုင်းထည့်ထားတာမျိုးပဲဖြစ်ပါပေါ့နော်အများကြီးပို compact ဖြစ်သွားတယ်ဟုတ်ပါမိုင်းဆိုတော့တခုတော့ရှိတယ်အရန်ထူတဲ့ဖုန်းတွေနဲ့ဆိုလို့ရှိရင်ဒီ mobile 3ကအလုပ်သိမ့်မဖြစ်ဘူး230 gram ထက်လေးတဲ့ဖုန်းတွေဆိုလို့ရှိရင်လည်းတိတ်အဆင်မပြေဘူးဆိုတော့ပါးတဲ့ဖုန်းကို cover တက်ပြီးတော့သုံးမယ်ဆိုရင်လည်း9 mm လောက်ပဲအထူရှိရမယ်အဲ့လိုကန့်သက်ချက်တွေတော့နည်းနည်းရှိတာပေါ့နော်ဒါပေမဲ့အခုချိန်မှာလေးလပါကြီးရဲ့ကြီးလပါကြီးရဲ့ဆိုတော့ iPhone 11 Pro Max တွေပါတွေကိုတော့ဒီကောင် easily handle လုပ်ပေးနိုင်ပါတယ် okay ဆိုတော့ခင်ဗျားတို့အနေနဲ့ရောအခုခေတ်ပါတဲ့ဖုန်းတွေရဲ့ OIS EIS ကလုံလောက်တယ်လို့ထင်လားကျွန်တော်ကတော့ gimbal ပါတာကိုအများကြီးပိုသဘောကျတယ် OIS EIS ဆိုတာထက်ဒီကောင်ကအများကြီးပိုပြီး professional looking ဖြစ်တယ်တကယ်လို့ကို့မှာ mid range phone လေးပဲပါတာအဲ့ဒီ mid range phone လေးက OIS EIS ကောင်းကောင်းမပါဘူးဆိုရင်တော့မှဒီကောင်လေးပါသွားတယ်ဆိုလို့ရှိရင်အများကြီးအဆင်ပြေသွားမှာပါ okay ဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲဒီကောင်တသိန်းဝန်းကျင်လောက်နဲ့ပေးရတာတယ်လို့ထင်လားဒီကောင်လေးကခင်ဗျားတို့ရဲ့ mobile videography မှာအများကြီးအထောက်အကူပြုနိုင်တယ်လို့ထင်လားအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့